လူဦးကာလတစ်ခုမှာဖြစ်ပါတယ်ကျွန်တော်တို့ဖွဲ့ဟာမဟာမြိုင်တော်အတွင်းမှာရှိတဲ့အင်တိုင်းကုန်းကျိုးဝိုင်းတစ်တော်ကိုရောက်လာကြပါတယ်အင်တိုင်းကုန်းကျိုးဝိုင်းတစ်တော်ဟာကလေးခရိုင်မင်းကင်းမြို့နယ်အပိုင်းမှာရှိပါတယ်မဟာမြိုင်တော်ကြီးဟာရခိုင်နှုန်းကပြူပန်ထွာမင်းသမီးအခြေချခဲ့တဲ့ဒေသဖြစ်တယ်လို့ဆိုကြပါတယ်တောထဲမှာတရားဘာဝနာရှာမီလျက်ရှိနေကြတဲ့သူတော်စင်ယဟန်ယသိပုဂ္ဂိုလ်ထူးတွေစသဖြင့်ရှိကြပါတယ်ကျွန်တော်တို့ဘက်ဟာတစ်ထုတ်လုပ်ရေးလုပ်ငန်းနဲ့တစ်တော်ဦးစီးဌာနတွေရဲ့လုပ်ငန်းတွေကိုစစ်ဆေးဖို့အတွက်လာရခြင်းဖြစ်ပါတယ်။တောထဲမှာတာဝန်ထမ်းဆောင်နေကြတဲ့တစ်ထုတ်လုပ်ရေးလုပ်ငန်းကဝန်ထမ်းတွေဟာအင်တိုင်းကုန်းကျိုးဝိုင်းအတွင်းမှာရှိတဲ့ဇေဒီပြက်၊ဘုရားစင်တုတော်အပြက်တွေကိုကူးလို့ယူပြီးပြုပြင်ထိန်းသိမ်းစောင့်ရှောက်ထားပါတယ်။ကျွန်တော်တို့ဘက်ကလည်းတောထဲကိုရောက်တိုင်းပါဝင်လှုပ်အားပေးဒါနပြုစရာပဲဖြစ်ပါတယ်။ဒီနေ့မှာဇေဒီပြက်အစုမှာပဒီစိတ်ပြီးတဲ့အချိန်မှာတတ်တော်80နီးပါးရှိတဲ့ယသိကြီးတစ်ပါးဟာဘုရားပရဝတ်တွင်ကိုရောက်ရှိလာပြီးသားတော်ကြီးကဂုံတော်ပတိစိတ်နေပုံရတယ်လို့မေးမြန်းပါတယ်။အဲဒီခါမှာကျွန်ုပ်ကဟုတ်ပါတယ်ဂုံတော်ပတိကိုဘက်ကိုနေစဉ်စိတ်ပါတယ်လို့ဆိုပါတယ်။အဲဒီခါမှာယသိအိုကြီးကအေးလေဘယ်နည်းနဲ့ပဲစိတ်စိတ်ဗုဒ္ဓနုဒ္ဓတိဘာဝနာသမထလုပ်ငန်းဖြစ်တဲ့အတွက်ကြောင့်ကောင်းတာကြီးပါပဲ။အဓိကကတော့သမာဓိဖြစ်ဖို့အရေးကြီးတယ်။အဲဒီခါမှာကျွန်ုပ်ကပတိစိတ်နေတာတော့ကြာပါပြီ။အခုထိတော့ဘာမှထူးခြားမှုမရှိသေးပါဘူး။အဲဒီခါမှာယသိကြီးကပတိစိတ်တဲ့အခါမှာဘုရားပုံတော်ကိုမြင်အောင်အာယုံပြုပြီးဂုံတော်ရဲ့အနတ်အဓိပ္ပာယ်တွေကိုအလေးနဲ့ထားပြီးစင်ကျင်ရတယ်လေလို့ဆိုပါတယ်။အဲဒီအခါမှာကျွန်တော်ကအဲ့ဒီတိုင်းစူးစမ်းကြည့်ပြီးမှလုပ်ငန်းတာဝန်နဲ့လူမှုရေးလုပ်ငန်းတွေကများနေတော့စိတ်မငြိမ်ဘူးဖြစ်နေတယ်။ဒါကြောင့်တမာတိလည်းမရတာပေါ့လို့ဆိုပါတယ်။အဲဒီအခါမှာယသိကြီးကဒါဆိုဘိုးယသိပတိစိတ်နီးတစ်ခုပေးခဲ့မယ်။အဲ့ဒီပတိစိတ်နီးနဲ့အကျိန်များစွာစိတ်ပါ။ပတိစိတ်နီးကိုလည်းအင်းချက်နဲ့စီရင်ထားတယ်ပတိစိတ်တိုင်းအဲ့ဒီအင်းကိုဘုရားရှင်ပေါ်မှာစီမီးတင်ထုံးပြီးပူဇော်ပေးပါ။အယားယာထူးခြားလာပါလိမ့်မယ်လို့ပြောပြီးပတိစိတ်နီးနဲ့အင်းတစ်ချက်ကိုပေးသွားပြီးဘုရားပရဝတ်အတွင်းကပြန်ထွက်သွားပါတယ်။ပတိစိတ်နီးကတော့စာတပဝအုံမဟာသိဒ္ဓိအာသောမဝအုံမဟာသိဒ္ဓိပုဒိအာအုံမဟာသိဒ္ဓိတပလဗံဘဝိတ္တိအဲ့ဒီပတိစိတ်နီးနဲ့ဒီနေ့ကို28ပတ်ဆက်ရပါမယ်။အင်းတော်ကတော့ကိုယ်ကွက်အင်းဖြစ်ပါတယ်အဲ့ဒီဂါထာ၄ခုကိုကိုကွက်အင်းပုံစံနဲ့အင်း၄ခွက်ပေါင်းစည်းထားခြင်းဖြစ်ပါတယ်။အင်းစံတွေကိုမြင်းသွားသွားနီးနဲ့စမတွေရေးသွင်းပြီးအလယ်ခွက်တွေမှာအုံစာလုံးတွေကိုရေးသွင်းထားခြင်းဖြစ်ပါတယ်။ပုံမှာပြထားတဲ့နမူနာအင်းခွက်တွေကိုကြည့်ပါ။ပထမအင်းကိုရေးမယ်ဆိုရင်အုံစာတဘဝမဟာသိဒ္ဓိလို့ရွတ်ဆိုပြီးသိဒ္ဓိတင်ပါ။ဒုတိယအင်းကိုရေးမယ်ဆိုရင်အုံအာသောမဝအုံမဟာသိဒ္ဓိလို့ရွတ်ဆိုပါ။တတိယအင်းကိုရေးမယ်ဆိုရင်အုံပုဒိအာအုံမဟာသိဒ္ဓိလို့ရွတ်ဆိုပါ။ဒုဋ္ဌအင်းကိုရေးမယ်ဆိုရင်အုံတပ္ပလာဘံဘဝိတ္တိလို့ရွတ်ဆိုပါဒီအင်းလေးချက်ကိုစုပေါင်းလိုက်မယ်ဆိုရင်ပုံမှန်ပြထားတဲ့အတိုင်းအစွမ်းထက်တဲ့ဘာယသိပေးခဲ့တဲ့အင်းကြီးတစ်ချက်ကိုတစုတစ်ပေါင်းနဲ့ရရှိမှာဖြစ်ပါတယ်အဲ့ဒီအင်းကိုဆောင်ပြီးဂါထာတွေကိုအမြဲမပြတ်ပူဇော်နေမယ်ဆိုရင်စီဝါလလာဘတိုးတက်ခြင်းယာဓုဌာနန္တရတိုးတက်ခြင်းယောဂအပေါင်းကင်းဝေးပြီးအသက်ရှိခြင်းနတ်အပေါင်းချစ်မြတ်နိုးခြင်းလူအပေါင်းချစ်ခင်လေးစားခြင်းနဲ့ဩဇာအာဏာရှိခြင်းတို့ကိုပြည့်စုံပါတယ်အထက်ပုဂ္ဂိုလ်တွေကလည်းစောင့်ရှောက်လာတဲ့အတွက်ကြောင့်တရားထူးတရားမြတ်ရပြီးအရာရာမှာအောင်မြင်ခြင်းတွေကိုလက်တွေ့ခံစားနိုင်မှာဖြစ်ပါတယ်